တနခါနဲ့ကိုရီးယားရွှေဈေးဝါပါဝင်နဲ့မာစီဒီတနခါ claim mask အစီအပိုတွေကိုစုပ်ယူပေးပြီးဝက်ချန်တွေလည်းတတ်တာစေပြီးအသားထိုင်လာခြင်း15မိနစ်တွင် perfect skin ကိုရစေမယ်မာစီဒီတနခါ claim mask မာစီဒီဟုတ်ရွှေဂျိုကတီဝဲရပါတော့တင်ဆက်ဖို့လာပြောတော့ဒီရွှေဂျိုလောက်ရမယ်ဆိုတော့ကိုကြပြီးတော့ဝမ်းသာပါတယ်ကိုလည်းကိုယူပါတယ်အဲ့တက်ကြမလို့ဒီရွှေကြိုလောက်ရဆိုတာဟိုလူပြောင်ကိုယူစီအလုပ်ဆိုတော့ဗောနော်ညီမလည်းဟိုဝမ်းသာကိုယူစီပဲလက်ခံတာပါဟုတ်ဟုတ်ရွှေကြိုဖြစ်ပြီးအဲ့လိုမျိုးပြောကြရဗောနော်ရွှေကြိုဖြစ်ပြီးွားရှေအကုန်လုံးကအောင်မြင်သွားကြရဆိုအဲအဲ့လိုမျိုးတော့အမျိုးအများကြီးခံစားချက်တော့မရှိဗောနော်ဒါပေမဲ့ဒီလိုမျိုးရွှေကြိုလောက်ရမယ်ဆိုတော့ညီမကကိုယူပါတယ်ဟုတ်ကုံကုံကြီးမရှောင်းနဲ့တိရအမေရောအဲ့လိုမျိုးပြောပါတယ်စမတ်ဒါလေးဆောင်ဟုတ်ကဲ့ဂေမီပွဲငငယ်လေးကကြည့်ရဒီပွဲကလည်းဟိုမင်းသမီးဆိုတော့အမျိုးဂေမီပွဲဆိုရင်တမိသားဆိုလာအိမ်မှာ TV ရှေ့မှာအကုန်လုံးစုပြီးကြည့်ကြအမှတ်တရပေါ့နော်အမြဲရွှေချိုလေးတွေထွက်လာလို့ချင်းလှလှပပလေးကြက်သေးရှိရှိလေးဆိုတော့ကြည့်လို့ရှင်အားကြပါရဲ့ဟုတ်ကြောက်ပါပြုတ်ကြပါလဲကြောက်တယ်ပြီးတော့အလုံးတကူအလွယ်လွယ်ချာချာပေါ့နော်လုံးမိမှာတော့ကြောက်ပါရဲ့ဒါပေမဲ့ပေါ့နော်တတ်နိုင်ဆုံးစူးစမ်းပြီးတော့လှုပ်သားမှာပါလို့ဟုတ်ဟုတ်ကဲ့ပိသက်ကြီးပေါ့နော်အခုတော့ပိသက်တွေအများကြီးကစောင့်နေကြရလို့ပြောပါအဲ့တက်ကြပေါ့နော်အဲ့နေကြလို့ရှင်ဘယ်လိုလေးဝေးရမယ်ပြီးတော့အကောင်းဆုံးစူးစမ်းသွားပြစူးစမ်းသွားပါမယ်လို့အားလုံးစောင့်နေကြပါလို့ဟုတ်ဟုတ်ဒီပေါ့နော်ဒီနောက်တစ်ပတ်ထဲမှာတော့ညီမဒီဟို Skynet ကလွှင့်မဲ့ Paper View ကဟိုလွှင့်မဲ့ဒီ Witch ဆိုတဲ့ရုပ်ရှင်ကားလေးထဲမှာတော့ပါဖို့ရှိပါတယ်ဟုတ်ဟုတ်ဇလန်ကတော့ထူးထူးခြားခြားပါဟိုဟိုပေါ့နော်သူ့ရဲ့ title အတိုင်း Witch ဆိုတဲ့အတိုင်းပါပေါ့နော်ထူးထူးခြားခြားလေးမြင်ရမှာပါဟုတ်ဟုတ်ကိုလွမ်းပိုင်ရဲ့ပြောညီမလေးမှုန်းနေတာကြော်ရေးအောင်ပါပါပါဟုတ်ကားကြီးတွေကပြောထားတော့ရှိပါတယ်ဟိုတော့ဒီ2019နောက်ပိုင်းမှာတော့ရိုက်ဖြစ်မယ်လို့ထင်ပါတယ်ဟုတ်ဟုတ်ဟိုပေါ့နော်ဒီရုပ်ရှင်ကားကြီးတွေကြာအခုနောက်ပိုင်းကဟိုဗီဒီယိုကားလည်းနည်းလာရုပ်ရှင်ကားကြီးတွေပဲရိုက်ဖြစ်တာများတယ်ဆိုတော့ပေါ့နော်ဟိုညီမလည်းအသစ်ဖြစ်တာလည်းပါတယ်ပြီးတော့ဒီယူအောင်ချိမဲ့သူမထွက်သေးရလည်းပါမှာပေါ့နော်အဲအဲ့အတွက်ကြောင့်မလို့ပေါ့နော်ဟိုလာကန်လန်းတာလည်းနည်းနည်းနည်းသေးရဒါပေမဲ့ဟိုပေါ့နော်လာကန်လန်းတဲ့ပုံမှာလည်းညီမကနည်းနည်းစဉ်းစားပြီးတော့ရွေးဖြစ်တာလည်းများလို့ပါဟုတ်အဲ့လိုမျိုးထင်ပါတယ်ဟုတ်ညီမကိုယ်တိုင်ကလည်းကိုယ့်ရဲ့ပထမဆုံးကားလေးကိုအရင်ထွက်စေချင်တာပေါ့နော်ဟုတ်ဟုတ်ပထမဆုံးကားအနေနဲ့အများကြီးစူးစမ်းထားပါတယ်ပေါ့နော်ဟိုဟိုဗမာလေတင်ယူလေးလာထားလည်းမရှိဘူးဒါပေမဲ့အစိမ့်စိမ့်တက်တက်ကြံနေလို့ဝင်ပြီးတော့တရုတ်ဆောင်ခဲ့တယ်။ဒါပေမဲ့အများကြီးလည်းစူးစမ်းထားခဲ့အဲ့အတွက်ကြောင့်မလို့ပေါ့နော်ညီမအများကြီးတော့ဟိုမျှော်လင့်တာပါပဲ။ဟုတ်တော်တော်တော့ကြာနေပေါ့နော်ညီမလည်းမပြောတက်ဘူးဒီနှစ်ထင်ပါလို့ပြောရတယ်ဒါပေမဲ့ဒီနှစ်အစောပိုင်းလို့လည်းပြော credit ရောမပြသေးဘူးဆိုတော့မပြောတက်သေးပါဘူးဟုတ်